လူခဲတဲ့မနေ့6နှစ်ကကျွန်တော်ကက်ကနေပြီးတော့ဟိုရွာကိုအင်ညာပြီးတော့ရွာကိုပြောင်းတဲ့အခါမှာခဏမှတော့ကျွန်တော်ကအများကြီးပဲအချိန်ရတယ်ကျွန်တော်လည်းရွာရဲ့ပတ်ဝန်းကျင်ကိုလည်းကြည့်ချင်တာနဲ့ကျွန်တော်ဒီလိုပဲညနေတိုင်းကျွန်တော်သတိစီထွက်တယ်ဒီညနေတော့ဟိုခမင်းတာရှိတဲ့ရွာကနေတော့ကျွန်တော်နေတဲ့ရွာဟို9နှစ်လောက်10နှစ်လောက်မှာဒီအချိန်ဇူလိုင်လလောက်ပါကျွန်တော်စပင်းဒီနေ့ဟို highway လာတိုင်းစီးလာတဲ့ခါကျတော့မြို့ကြီးမြေကြောက်နော်ဒီပေါ့ဆိုမာလီယာမှာခေါင်းချုပ်ပြီးတော့လူကြားလာလူတွားလာတဲ့ပုဂ္ဂိုလ်တော့သူက6လတွေ့တဲ့ခါမှာကျောင်းစိတ်မှာအမြဲဟိုတားချူဆန်းသွားတာပေါ့အဲ့တော့ကျွန်တော်ကစဉ်းစားတော့နောက်သူ့ကိုတွားပြီးတော့မြင်များရမလားဒါမှမဟုတ်ကျွန်တော်ပဲစပင်းကိုရွာပဲစိစီးသွားမလားဆိုပြီးတော့ဟိုခဏလေးတော့စဉ်းစားရခက်သွားတာဟောဒါပေမဲ့ဘာဖြစ်ကျွန်တော်မြင်လိုက်ပါမယ်ဆိုတော့သူ့ကိုရေးလိုက်လို့ပဲမြင်လိုက်တဲ့အခါမှာသူလည်းပဲကျွန်တော်လို့ဟိုတခြားရွာဒီကျွန်တော်နေတဲ့ရွာတော့မဟုတ်ဘူးတခြားရွာမှာနေတဲ့မျိုးကြီးပဲအဲ့သူရဲ့ပြောပြချက်အရသူကဘတ်စကားနဲ့ခရီးတာရှိတဲ့ရွာကရဘဘမတ်တိုင်ကိုစဉ်းစဉ်းအဲ့လိုကာသမာပြောတဲ့အခါကာသမာကနားလည်ဖို့လွယ်ပြီးတော့ဟိုသူဒီပေါ့တခြားရွာကျွန်တော်ရှိတဲ့ရွာကရဘဘမှာသူကချပေးလိုက်ကထည့်သွားလိုက်ဆိုတော့နောက်ကားဒီတောက်ဆောင်ဖို့ကလည်းအဲ့ဒီကားနောက်ဆုံးဖြစ်တယ်အဲကြောင့်သူကလိုက်လျှောက်လာတာပါတဲ့အဲတော့ဒီခရီးတာရှိတဲ့ရဘဘရောက်တဲ့ခါမှာသူကသူ့ရွာကိုဆက်တော့ကားစီးဖို့ရစီစဉ်ရှိပါတယ်ဆိုတော့ကျွန်တော်ပြောပြတယ်။သူကလည်းအဲ့မှာပြောရင်းနဲ့ငိုတဲ့ခါကျတော့ကျွန်တော်ပဲပို့လေးပြေးလိုက်ပါမယ်ဆိုပြီးတော့ဆိုပြီးစပိန်နဲ့နော်အဲ့ရွာကိုပို့ပေးတာပေါ့နော်အဲ့ဒီသူစင်ချင်တဲ့ရဘမတ်တိုင်ကိုပို့ပေးတာ။အဲ့မှာဇာတ်မှာကြည့်တဲ့ခါကျတော့သူတွားမယ်ရွာကိုတွားမယ်ကားလည်းမရှိတော့ဘူး။ဆိုတော့ကျွန်တော်စိတ်ပူပူနဲ့ကျွန်တော်ရွာမှာလည်းဆိုမာလီယာအိမ်တော်ရှိတယ်အဲ့ဒီကိုပို့ပေးမယ်လို့ပြောတဲ့ခါကျတော့သူကဒီရွာမှာလည်းသူ့အတိရှိပါတယ်တဲ့ဒါပေမဲ့သူနဲ့ဆက်တယ်ကိုသူ့ရဲ့ဖုန်းမှာလည်းဒီ app ကိုမရှိတော့ပါတော့ app ရှိတော့ဘူးပေါ့ better ကိုမရှိတော့ဆိုတော့ကျွန်တော်ဖုန်းပဲပေးလိုက်ပြီးတော့သူကနံပါတ်နဲ့လိပ်ပြီးတော့သူ့ရဲ့အတိကိုခေါ်လိုက်တယ်သူ့အတိရောက်လာတဲ့အထိကျွန်တော်သူ့ကိုစောင့်ပေးပြီးတော့အဲ့လိုမျိုးကျွန်တော်ကိုကြီးခွင့်ရခဲ့တယ်ဒီကလေးကကျွန်တော်ကသူ့ကိုဘာလဲပတ်သက်မှုဖြစ်ပြီးတော့ကိုယ်ကိစ္စပဲကိုတွားမယ်ဆိုလို့ရှိရင်တော့ခုလိုကျွန်တော်ဒီခွန်ရမှာမဟုတ်ဘူးဒါလည်းဖျားရဲ့ကောင်းမဲ့မှုခုဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်မှတ်ယူပါတယ်နောက်တစ်ခါလုပ်ခဲ့တဲ့ရင်းကနေတုန်းကတော့MCF တို့ KCNL တို့ဖွဲ့စည်းခြင်းမရှိပါဘူးအဲ့တော့ကျွန်တော်ကဖျားเจ้าမှုကျွန်တော်တို့ရွာမှာရှိတဲ့ကတိဖျားเจ้าတွားပါတယ်အဲ့လိုတွားရင်ကနေပြီးတော့ကျွန်တော် immigrant ဖြစ်တဲ့အခါမှာဘာသာတက်ကပါလဲဆိုတော့ဒီမှာဟိုနိုင်ငံသားရဖို့အတွက်ဖြစ်ဆိုတဲ့ဘာသာဒီချက်မှာဥပမာကျွန်တော်ကဘာကနေပတ်သက်ထုတ်တတ်တယ်ဆိုတဲ့ဘဝစီပြနေတာမျိုးကြီးဥပမာသဘိပြောင်းလို့ရှိရင်ရဲစခန်းကနေပြီးတော့ရဲစခန်းတိုင်ကြားတတ်ပါတယ်ဆိုတဲ့တတ်ပတ်ချက်ကြီးရတယ်။ဒါတခုကတော့ကိုကလက်ပြလုပ်ပါတယ်ဆိုတဲ့ဟာကိုကြားဖို့ကြောက်ကျွန်တော်အဲဒီဖြားချဖို့ကိုကြီးတောင်းတယ်။တောင်းတဲ့အခါကျတော့ဖြားချကလည်းဒီလိုမျိုးနဲ့ကိုကြီးလိုအပေးတာမျိုးဆိုတော့ဒီလိုကနည်းနည်းလေးတော့စဉ်းစားတာပေါ့နော်။ဒါပေမဲ့ကျွန်တော်ရဲ့ဒီနေ့နာကြီးက၆ခါအပေးမှုနဲ့ကျွန်တော်အဲ့ဒီရွာပြားချောင်းမှာလိုအပေးခွင့်ရတယ်။တရားပြားချောင်းဆိုတည်တဲ့လည်းပဲပြားချောင်းဝင်းမှာဟိုတင်ချိုင်းမြေကြီးရှိတယ်။တင်ချိုင်းမြေကလမ်းတွေမှာကျွန်တော်တို့ကအမေရိကန်တက်ရှိလုပ်ပေးရတယ်။ဒီလိုနဲ့အချိန်တန်တဲ့အခါမှာကျွန်တော်လက်မှတ်ရတယ်။စောင်းရအောင်ပါပြီ။
ရုပ်ပဲကျွန်တော်စိတ်စေတနာကြောင့်ဆက်ပြီးတော့လုံအားပေးတယ်အဲ့ဒီကြောင့်ပါဘုရားကြောင့်လည်းတက်တယ်ဆိုတော့ကြောင့်ကျွန်တော်ဘေးမှာတက်ကြီးရုပ်ရှိပါတယ်အဲ့တော့ကျွန်တော်အိမ်တော်အတက်တရားလောက်ရှိတဲ့ YouTube ကြီးကကျွန်တော်ပြင်တောင်းတယ်သူချမှာလာပြီးတော့အပေးနေမှာကျွန်တော်ဘာမှတက်တာပဲလက်ခံတယ်အမေလာမယ်ဒီပတ်တဲ့ချိန်တော့ပေါ့နော်အမေလာမယ်မျက်ရှိပေးတယ်ကျွန်တော်နေမှာကျတော့အိမ်တိုင်းလူကပတ်ချံရှိတယ်အဲ့တော့ဘေးပေါင်းကျင်ကိုလည်းကျွန်တော်အဲ့လိုမျိုးကိုညီတဲ့အခါမှာကျွန်တော် ebook နဲ့အောင်ရောထွင်တာမှာကျွန်တော်လှုပ်ချင်ပါတယ်လို့ပြောတဲ့အခါမှာသူတို့ကအလုပ်ကုန်နဲ့ဆက်သွယ်ပေးတာပေါ့နော်အဲ့မှာကျွန်တော်လုပ်ရတယ်အဲ့တော့ပထမတော့အလုပ်အပေးဆိုတော့အဲ့ကလူကိုရှိတဲ့လူနဲ့လည်းပြောပြောရှင်းရှင်းပဲဒါပေမဲ့ကျွန်တော်က4-5လလည်းပြီးတော့ဒီကဲတော့ထပ်ဖြစ်လာမယ်ဆိုတဲ့အခါကျတော့သူတို့ရဲ့ပြုမပြောဆိုရတော့ဒီနည်းနည်းပြောင်းလဲလာတာပေါ့နောက်တော့ခုတည်တဲ့မဲ့ဒီနိုင်ငံမှာဘယ်လိုလဲခင်ဒီများလာတဲ့ခါကျတော့သူတို့ကကျွန်တော်ကိုစိတ်လက်မခံနေတဲ့ခါကျတော့ခါလီတို့ကိုစိတ်အနောက်ရှက်ဖြစ်အောင်လုပ်တယ်ကျွန်တော်ကစကားတိတ်မကြောက်ပါဘူးဆိုတဲ့ပုံမျိုးနဲ့ပေါ့နော်ကျွန်တော်ကသူကနောက်တယ်ဒါပေမဲ့ဘယ်နှစ်ချက်လို့လုပ်ပါလဲကျွန်တော်တွေ့ကြည့်ရအခုဆိုတော့66ဆိုတဲ့ပေါ့နော်ကျွန်တော်က4နှစ်လောက်လုပ်ရမယ်ချင်တယ်အဲ့လိုပြောတော့ပြင်ပြလှုပ်ရတော့4နှစ်တယ်ဒါပေမဲ့ကျောင်းဆက်ဒီနဲ့တလားစကားပညာမှာ10နှစ်ကျွန်တော်ချုပ်တာပေါ့နော်အဲ့လိုခါလေးတော့လည်းလုပ်ငန်းကမှတို့တစ်ခုခုပြောလိုက်လို့ကျွန်တော်ဘောမလို့ရှိတယ်ဒီလိုကသဘောရမင်းကငါမင်းနားလဲငါဘာမှလို့လည်းမပြောတတ်ပါဘူးကွာတဲ့အဲ့လိုမျိုးတော့ဒါပေမဲ့ဒီလိုကျွန်တော်အမျိုးမျိုးဝေဖန်တဲ့စကားတွေသိတော့အောင်ဖြတ်ပြီးကကျွန်တော်ကိုကြီးခဲ့ပါတယ်ကျွန်တော်လမ်းပြခဲ့ပါတယ်ကျွန်တော်ပြောရစေကျွန်တော်တို့လုပ်ချင်တော့လုပ်ဆိုတာဒီပန်းချံဒီဇာဘေးမှာရှိပန်းချံမျိုးပေါင်းမြတ်လုပ်တယ်ပန်းနေဆိုင်တယ်ဒါဟာကျွန်တော်အစိုးရရဲ့ဝင်ငွေနဲ့လုပ်ရတာအဲ့တော့အစိုးရဝင်ငွေကအခု short ချမယ်ဆိုတော့ကျွန်တော်လူလည်း short ချဖို့ဖြစ်လာတယ်ဆိုတော့ဒီနေ့ကျတော့ကျွန်တော်တို့ရဲ့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့နားနဲ့နောက်ပြောရင်ချက်မှာဈေးကြောက်လာတယ်အဲ့မှာလာပြီးတော့ကျွန်တော်တို့အလုပ်ဖွဲ့မှာပေါ့နော်ကျွန်တော်မြို့နယ်အလုပ်ဖွဲ့မှာလူ30လောက်ရှိတဲ့အချိန်မှာလုံးဝမချင်ပါဘူးအဲ့ဒီလိုနဲ့ interview လုပ်ဖို့4ယောက်ရွေးချယ်တဲ့အခါမှာကျွန်တော်လည်းအပါဝင်ဖြစ်တယ်အဲ့မှာကျွန်တော်လည်းပဲကျွန်တော်ရဲ့သဘောထားကိုမေးတယ်ကျွန်တော်လည်းပြောပြတယ်ကျွန်တော်အကြောင်းပြောပြပါကျွန်တော်ကခုနယ်သာလန်စာကိုဆက်ပြီးတော့တင်နေပါတယ်ဆိုတဲ့အကြောင်းကိုပြောပြတယ်လုပ်ငန်းလုပ်ရတာအများကြီးဂုဏ်ယူပါတယ်ဆိုတဲ့အကြောင်းတွေအဲ့တော့သူပြန်ပြီးတော့တစ်ပတ်နှစ်ပတ်လောက်ကြာတဲ့အခါမှာကျွန်တော်ရဲ့ဓာတ်ပုံကြီးကျွန်တော်ရဲ့အကြောင်းတွေဒီရင်းစာမှာပါလာဒီရင်းစာကဒီဖြေကထွက်တဲ့ဒီရင်းစာပေါ့နော်ဒီရင်းစာမှာကျွန်တော်ပုံကြီးပါလာတယ်ကျွန်တော်တယောက်စီရဲ့မှတ်ချက်စကားတွေကပါလာတယ်ပေါ့ဆိုတော့ကြာတော့ကျွန်တော်ဒီမှတ်ချက်စကားကျွန်တော်ဒီအလုပ်ရဲ့တမိုးထားပါတယ်ဆိုတဲ့အကြောင်းကိုပြောဆိုတဲ့အရာကြီးကြောင့်ကျွန်တော်ကနောက်ထပ်3နှစ်ကန်ထပ်ရတယ်ဆိုတော့ကျွန်တော်ဒီနေ့တော့ပါမှန်းကျွန်တော်မသိဘူးဒါပေမဲ့ဟိုအဝေးမှာနေတဲ့တကယ်ချင်းကဟိုတွေ့တဲ့ခါမှာပြောတဲ့ပုံစံပြောရဟာမင်းအကြောင်းကဒီနေ့စာမှာတွေ့တယ်တဲ့မင်းပုံလေးတွေ့တယ်အဲကြောင့်ဌာနချုပ်ရောက်လာတဲ့ခါမှာလည်းချက်ကိုလည်းဟာမင်းအကြောင်းကြီးပုံမှာတွေ့တယ်ငါတို့ကထပ်ပြီးတော့ဟိုတုံးနဲ့ကန်ထရရဆိုတော့ဘာဖြစ်ကျွန်တော်တို့ဟိုမဖြတ်ခဲ့ကျေးဇူးတော်ပေါ့နော်ဘလုံးပါမမျော်လင့်တဲ့ဒါဖြတ်ခဲ့ကောင်းကြီးမိကြလားပေါ့ကျွတ်တဲ့စကားလည်းမကြောက်ချင်ပါဘူးဘယ်လိုမှဟိုစဉ်းစားလို့မရဘူးဒီမှာဟိုပါဝင်ပြီးတော့ interview လုပ်ဖို့အတွက်တို့မဲ့ဒီလိုကိုယ့်ရဲ့စံတာထုတ်ဖို့အတွက်ကျွန်တော်တို့ဟာကိုယ်အားလုံးကတုံးနဲ့ဆက်ပြီးတော့contract ရတဲ့အခါမှာ
အားလုံးရဲ့ဟိုသူကလည်းဝေဖန်တက်ဖက်မှုတွေကမရှိတော့ဘူးအဲ့တော့လုပ်ငန်းမှာလည်းဟိုပြောပြောရှိပါတယ်ဒါဟာရှက်ပြည်ရဲ့ကျေးဇူးတက်ဖြစ်တယ်နောက်တစ်ခါဒီကတဲ့နလာလောက်ပါပဲအခုလက်ရှိအချိန်မှာသိတဲ့အမဲ့ကျွန်တော်တို့ဒီဥရောပနိုင်ငံမှာတခြားကနေတော့ဒုက္ခတွေလေစီးပြီးတော့လာတဲ့ဒုက္ခတွေအများကြီးရှိတယ်နိုင်ငံအားလုံးလိုပဲအဲ့ဒီကိစ္စကိုပြောဆိုနေကြတယ်ပြောလုပ်ငန်းမှာလည်းဒီအကြောင်းပြောတယ်ရွာမှာလည်းဒီအကြောင်းပြောတယ်အဲ့တော့ပြီးတဲ့ဖိတ်ကန်နေမှာရွာမှာသူကအဲ့လိုမျိုးဟိုလှုပ်ရှားမှုတစ်ခုလုပ်တယ်အဲ့ကမှာဘောပြောဖို့ဟိုတခြားနေရာကြောက်နေကျွန်တော်ကိုရွေးချယ်တယ်ကျွန်တော်ပြောတယ်ကျွန်တော်စကားလေးကိုပြောပါဘူးဆိုတော့ကိစ္စဖြူပြောပါတဲ့ပူလာတဲ့အကြောင်းဟိုတခြားကြောက်ကတော့စကားကြွတဲ့အတွက်ပြောတော့ဒီလိုရောက်လာတဲ့အပေါ်မှာသူကဝက်ဖန်ပေးနေတာပေါ့နော်စကားကြွတဲ့ခါကျတော့ကျွန်တော်ကကိုယ့်ရဲ့အကြောင်းကိုယ့်ရဲ့မြန်မာပြည်အကြောင်းပဲကိုကပြောပြခွင့်ရတယ်ဒါလည်းကြားသိရင်ကျေးဇူးတော်ပါပဲကျွန်တော်နိုင်ငံမှာကိုလည်းစစ်အာဏာရှင်ကိုဆိုရဲကျွန်တော်ရဲ့နိုင်ငံမှာပြောပါလာရေးမီဒီယာလွတ်လပ်မှုတရားရှိခဲ့ပါဘူးအဲ့လိုမျိုးကြားကြောင်းလည်းဆောင်းရဘူးဆိုတဲ့အကြောင်းကိုကျွန်တော်ဒီလိုရဲ့ရှေ့မှာတက်ခပ်ရတယ်နောက်ခုလည်းပဲကျွန်တော်ရဲ့အိမ်ဘေးပတ်ဝန်းကျင်ပူပွားနေရှိတယ်ကျွန်တော်ရဲ့ချာနေပေါ့နော်ဒီနေမှာကြတော့အိမ်တန်းလိုပန်းချန်နေတယ်အဲ့မှာကျွန်တော်မဲတော့မဲကုညီခွင့်ရတယ်အဲ့ဒီကောင်းမှုလုပ်ငန်းဆိုတာကတော့အရင်ချင်းတော့မရပါဘူးဒါပေမဲ့ကျန်ခင်ကအရင်ချင်းရတဲ့လူတွေကိုကောင်းမှုလုပ်ငန်းလုပ်စေချင်ပါတယ်ဒါကြောင့်လည်းကျွန်တော်တို့ကလုပ်ချင်တဲ့စိတ်ဓာတ်ရှိမယ်ဆိုတာတစ်ချင်းလို့ပေါ့နော်ကျွန်တော်တို့ရဲ့ဒီထိုင်လှုပ်ရှားတဲ့ဘဝဟာလိုင်းပေါ်မှာရှိတယ်ဆိုရင်လည်းဖြစ်တော့ကျွန်တော်တို့တို့ရှိပြီးကျွန်တော်ဟာပြင်ပြမှုရပါတယ်ဆိုတဲ့အကြောင်းတည်တည်ခံပါတယ်